ဧတနာတော်နှစ်2559ခုကောဇာတက္ကရီ1389ခုနှစ်တည်င်းကျော်လာပြီနေ့ဒီကနေ့ဟာနေရုနေမြတ်ဖြစ်ပါတယ်အဘိဓမ္မာအခါတော်နေ့ပေါ့ဒီလိုမင်္ဂလာရှိတဲ့ညချမ်းအခါကာလသမေယမှာရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်ဇဗူတိရိဗိမာန်တော်အတွင်း၌ကျင်းပပြုလုပ်အပ်သောဓမ္မသဘင်ပွဲဒီကနေ့ညဆင်းအကျင့်ပပြုလို့ရသောဓမ္မသဘင်ပွဲ၌ဓမ္မဒါနဓမ္မပူဇာကုသိုလ်ရှင်မှာဒုတိယဘုံမူကြီးမျိုးကျော်ဒေါနုနုစင်အားမူထား၍ဥကျော်မျိုးဒေါနိုင်နိုင်ယေလိုဟန်အုတ်ရဲ့အုတ်ရိုက်ဆက်မိသားစုဖြစ်ပါれထိုမိသားစုနဲ့တကွာအလုံးတော်တော်စင်များစုပေါင်းပြီးတော့ဆင်းရဲအကျင့်ပပြုလို့ရသောဓမ္မသဘင်ပွဲဒီကနေ့ဆင်ခြင်းမပြုလို့ရတော့ဓမ္မသဘင်ပွဲ၌ဥစဉ်ဟောကြားမယ့်တရားကဝိပတ်တော်12ပါးတတိယပိုင်းဒီကနေ့ဥစဉ်ဟောကြားတာဆိုရင်3ရက်ရှိသွားပြီနော်တရက်လျင်ဝိပတ်တော်4ပါးဟောသွားတယ်10ပါးပြီးသွားပြီဒီကနေ့ညကတော့နောက်ဆုံး4ပါးပေါ့အဲ့ဒီဝိပတ်တော်12ပါးတရားဒေသနာကိုမဟောကြားသေးမိမှာတရားပဲရှင်ဖြစ်တော်မူသောသုံးလောကထောထားဘုရားရှင်ကိုယ်တော်မြတ်ကိုအားလုံးလက်အုပ်ချီးမွမ်းပြီးတော့ရှိခိုးလိုက်ကြရအောင်သင်္ဇောတိတောကရုံညေနာနာတော်ဗရဓမ္မဝေဟောကရောပယတနိဗ္ဗာန်ံဩသေဇဒုက္ခရံကရံယောနာတောငါဤကိုကွယ်ငါကိုကယ်၍ငါနဲ့မကြလူနာများရေကိုးစားရတဲ့ခင်အချင်းဘုရားရှင်ကိုရောမြတ်သည်ကာရုဉ္ဇနာတတဝကပင်စင်ရဲ့ခြင်းကြောင့်ပြင်းပြလစွာမကရုဏာတို့သည်သင်္ဇောတိတော်မဆောင်သာအောင်ခါကထထဒံနုဇောအတ္တိဖြစ်ဝေကရောမယတနိဗ္ဗာန်ံလက်လံမီလောက်အနီးရောက်လည်းမျက်မှောက်ပြုရာမျက်နိဗ္ဗာန်ကိုဩသင်္ဇအလွယ်တကူလမ်းမယူပဲဘုလူတွေ့တာဆွလို့ခွာ၍ဒုက္ခရတမလူများမကြံအောင်ထူးခြားလွန်ကဲ့ပြုနိုင်ကြသောပါရမီဖြစ်မှုကိုကရံကရွန်တော်လေးသင်ချေကိန်းကတသိမ့်များထိမ့်သိမ့်စင်စင်ပြုကျင့်တော်မူလျက်ပရထံလူနှက်ပြမတ္တဝါတို့ဤအကျိုးစီးပွားကိုအဝေဟောကောင်းစွာမဲ့သွေးဆောင်ရတော်မူခဲ့ပါ၏။ဒါနာတံငါဤကိုကွယ်ငါကိုကယ်၍ငါနမကြလူနာများဤကိုးစားရတကင်တို့ဘုရားရှင်ကိုရောမြတ်ကိုမယံတရားဝပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ကိုခေါ်ဆိုအကုန်သောဘုရားတပည့်တော်တို့သည်ဟောနာမတရားဟောတရားနာဘေးရန်ကွာ၍ခန္ဓာအမှန်နိဗ္ဗာန်ရောက်ကြောင်းသုပန်တောင်းကယူသည်စွာရှိကိုကရောလိုက်ကြပါကုန်ဤမြတ်စွာဘုရားသုံးလောကထုတ်တာဘုရားရှင်ကိုတော်မြတ်ကိုလက်အုပ်ချီးမွမ်းရှိခိုးပြီးတဲ့နောက်ဒီကနေ့ညဥစဉ်ဟောကြားမယ့်တရားကဘိသက်ရေပါတရားပါလေဝိပတ်တော်စနေပါတတိယပိုင်းတဲ့အဲ့တော့လောကမှာအမြင်မှန်မှုအရေးကြီးတယ်တဲ့အမြင်မှန်မှလမ်းမှန်ကိုရောက်မယ်လမ်းမှန်ကိုရောက်မှပန်းနိုင်ကိုရောက်မှအဲ့ကြောင့်ဘိသက်ရေပန်းနိုင်ရောက်ဖို့အတွက်အမြင်မှန်မှုအရေးကြီးတယ်အဲ့ဒီအမြင်မှန်တာကိုစာပေကပြောတယ်တမ္မာဒိဋ္ဌိပါဒိဋ္ဌိအဲ့ဒီတမ္မာဒိဋ္ဌိဒီဘိသက်ရဲ့၅မျိုးရှိတယ်တဲ့နံပါတ်1ကမ္မတက္ကတာတမ္မာဒိဋ္ဌိနံပါတ်2လည်းဇာနာတမ္မာဒိဋ္ဌိနံပါတ်3ဝိပဿနာတမ္မာဒိဋ္ဌိနံပါတ်4မေဃတမ္မာဒိဋ္ဌိနံပါတ်5ဖလတမ္မာဒိဋ္ဌိဆိုပြီးတော့ဘိသက်ရဲ့တမ္မာဒိဋ္ဌိဘယ်နှမျိုးအဲ့ဒီ၅မျိုးထဲမှာကမ္မတက္ကတာတမ္မာဒိဋ္ဌိဆိုတာကကံကံရဲ့အကျိုးတရားကိုယုံကြည်တဲ့ဉာဏ်ပညာကုသိုလ်ဆိုတာရှိတယ်အကုသိုလ်ဆိုတာရှိတယ်အဲ့ဒီကံရဲ့အကျိုးတရားဆိုတာရှိတယ်လို့ဘိသက်ရဲ့ယုံကြည်တာလက်ခံတာကိုဒါကမ္မတက္ကတာတမ္မာဒိဋ္ဌိလို့ဆိုတယ်တမ္မာဒိဋ္ဌိ၅မျိုးတည်းကအခြေခံအကြအဆုံးတမ္မာဒိဋ္ဌိပဲ
Now the Guva Zana Damadi, Dado Zanyari Bugu in the design. Eri Zanzidi in a sin and Yaminago Bede, Tazana Damadi, Yobari. Now the Guva Vibadana Damadi, we know Kanago, Yanaji, Yodiana, Nadia, Davesi, Ajube Kana, Winne Kana, Dinya Kana, Dingare Kana, Winne Kana, Kana, Nava Vesi. Pogo to the Shalomiavu, that was to the Shalomiavu, Tidinkara diaria, Chile, Pilene, Young Leni Valaso Viro, Kanago, Niene, Chia, Alo Giagro, Begday, Vibadana, Damaditi, Paditi, Alo Badna diaria, Gojanjago Atome, so yene, Nazo Begday, Yanese Eva Yabido, Menya Sura Yala Limedi, Eri Menyangoro, Begday, Mega Damaditilo, Sovare. กิเลสอารมณ์ก็เป็ดเพ็ดနိုင်เนี่ยญาณก็เบิดได้เมญญะแต่ชั่วเมญญะนี่ก็ดะไสติตะเปเรชั่วเมญญะนี่จ้ะတော့เบิดได้อารมณ์ก็เปเรเออกิเลสก็เป็ดตัดเนี่ยญาณก็เมญญะไอ้เมญญะนี้เมฆตมะทิฐิบาเปเรนอกตะคู่ก็เบิดได้ผลตมะทิฐิไอ้เมญญะဖြစ်ပြီးရင်เนี่ยနောက်ကအကျိုးစိတ်ဆိုတာတန့်ပြီးတော့ဖြစ်တာအဲ့ဒါကိုเบิดได้ဖို့စိတ်လို့ခေါ်တယ်ဘာစိတ်လို့ခေါ် အဲ့ဒီဖို့စိတ်เนี่ยရှင်เนี่ยညံပညာကိုဘိသက်ရေဖလာတမာဒိဋ္ဌိတဲ့မေကကိလေသာကိုပေတာဖို့ကအဲ့ဒီကိတ္တတွေမဖြစ်အောင်ငြင်းစေတာဖို့ညာကိုဖလာတမာဒိဋ္ဌိဒီတော့တမာဒိဋ္ဌိဘယ်နဲ့မျိုးလဲငါမျိုးအဲ့ဒီငါမျိုးတွေကဘိသက်ရေအခြေခံကြဆုံးတမာဒိဋ္ဌိဒီကမ္မတက္ကတာတမာဒိဋ္ဌိကံကံရဲ့အကျိုးတရားအဲ့ဒီကံကံရဲ့အကျိုးတရားကိုမှနာ နားမလဲဘူးအဲ့ဒီကံကံရဲ့အကျိုးတရားကိုမှလက်မခံဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီတဲ့ဘယ်လိုနီးနဲ့မှနိဗ္ဗာန်ကိုမရောက်နိုင်ဘူးအနိဗ္ဗာန်ရောက်ဖို့အတွက်ဘိသက်ရဲ့မဂ်ခင်ရှင်ဘာကိုကြည့်ရအဲ့ဒီမဂ်ခင်ရှင်ဘာကိုကြည့်ညာကြကိုအထုနိုင်ဖို့အတွက်အခြေခံဒီကုသိုလ်အကုသိုလ်ဆိုတာကိုနားလည်ဖို့လိုတယ်ဒါကြောင့်ကမ္မတက္ကတာတမာဒိဋ္ဌိကံကံရဲ့အကျိုးတရားကိုလက
ตัวเอริกันติยันติอลุนเจวนะอุดรเดกะบวรเรียนมีมญาสวาจินเลเกบิเอริจินเลเกเดบวรเรียบิเตยิเตื้อนายะล่ะไม่เยื้อต้วนายอะแล้วไม่เยื้อต้วนายเนี่ยบวรดิเอริบวรดิมาอลุติเลอมุญโญลุกเกเดกองเนลุติเดลุกเกเดมะกองเนลุติเดลุกเกเดกองเนลุกโกรบิเตยกุสุโลขอเดมะกองเนลุกโกรอากุสุโลขอเดทีรอกุสุโลอนันตาอากุสุโลอนันตา ဒါကြောင့်ဘိသိက်ကံနဲ့ပတ်သက်လာပြီးဆိုရင်တဲ့အရာအလုံးကိုမသိနိုင်ဘူးတဲ့အဲ့ဒီအကြောင်းကြီးစဉ်းစားလိုက်မယ်ဆိုရင်ကိုယ့်ရဲ့ညဟံဘိသိက်မမိဘူးတဲ့ကာမဝိတယောအစိန်တေယောအစိန်တရားဆိုတာကမစဉ်းစားနိုင်ဘူးမကြံစီနိုင်ဘူးဒါမြတ်စွာဘုရားတို့ရဲ့အရာပဲကာအကြောင်းအလွန်ကျေဝန်းတယ်ဒါမှမဟုတ်ကိုမြတ်မဆိုထမ်းနေတဲ့တကုရှင်ပုဂ္ဂိုလ်များသည့်ပဲ ဟောဒီကံနဲ့ပတ်သက်ပြီးတော့ဘိသိက်နားမလဲကြဘူးပုဂ္ဂိုလ်တိုင်းတော့မဟုတ်ဘူးသူတို့ရဲ့လက်တွေ့မျက်မြင်ကိုယ်တွေ့အရာအမျိုးမျိုးစဉ်းစားလိုက်တဲ့အခါမှာဘိသိက်ဟောဒီကံနဲ့ပတ်သက်ပြီးတော့အမှန်ကိုရောက်အောင်မစဉ်းစားနိုင်ဘူးလူတယောက်အကုသို့ဒုစရိုက်ကိုနေ့စဉ်နဲ့အများလုံနေတယ်ဖယ်ချင်းကြည်တတ်ကြည်လိုက်တဲ့ဒုစရိုက်ပဲလုံနေတယ် အဲ့တော့ဘိသိက်ရဲ့တကိုးရှင်ပုဂ္ဂိုလ်ကမြင်တဲ့အခါဟာဒီလူကတော့ကွာကောင်းတဲ့အလုပ်ဆိုတာမလုပ်တော့လောက်ပဲနေ့စဉ်နဲ့အမြဒုစရိုက်ပဲလုပ်နေတယ်ဆိုပြီးတော့သူ့ကိုကြည့်နေတယ်အဲ့တော့မကြခင်တဲ့အဲ့ဒီလူတည်သေဆုံးသွားတယ်အဲ့တော့တကိုးရှင်ပုဂ္ဂိုလ်ကဟာဒီလူတော့တည်သွားပြီဟဲ့သူလုံးနေတဲ့လုပ်ကိုကြည့်လိုက်မယ်ဆိုရင်တော့ဒုစရိုက်လုပ်တည်ပဲ အဲ့တော့ဒုက္ခရှင်ပုဂ္ဂိုလ်ကဟာဒီလူတော့တည်သွားပြီဟဲ့သူလုံးနေတဲ့လုပ်ကိုကြည့်လိုက်မယ်ဆိုရင်တော့ဒုစရိုက်လုပ်တည်ပဲအဲ့တော့ဒုစရိုက်လုပ်တည်လုံးနေသည်တည်းဒီလူဘယ်များရောက်ပါလိမ့်ဆိုပြီးတော့သူ့ရဲ့ဂတိကိုလှန့်ကြည့်တဲ့အခါမှာငရေရောက်သွားတာကိုတွေ့လိုက်ရတယ်တဲ့အဲ့တော့ဒုက္ခရှင်ပုဂ္ဂိုလ်ဒီဒုစရိုက်လုပ်တဲ့ပုဂ္ဂိုလ်ငရေရောက်သွားတာကိုတွေ့လိုက်ရ
ဒီအကုသို့ရဲ့အကျိုးဆိုတာလည်းရှိအခုဒီသံကွာဒုစရိုက်တမအလိုဝါနေတော့ကလည်းဘာကုသို့မှာကိုမလုခဲ့ဘူးဒုစရိုက်ရွယ်လုတ်ပြီးတော့အချင်းကုန်သွားတယ်အဲအဲ့လိုဒုစရိုက်လုတ်တယ်လုတ်ပြီးအခုပါလေငရဲရောက်သွားပြီ
Tak balik, aku tu ye acu we. Paya acu. Hari lalu kita berdoa begitu ye, aku tu sura si de, aku tu ye acu sura le si de. Nada aku tu asabi do senarai, aku tu lalu mana mian di ngaye bocari. Tu ye kau cakap begitu ye, no? Ya alam aku tinjau begitu, tak kahre. Dusia lalu mana mian di ngaye cakap bocari asabi do. Kocet suai lagi. Enam nautah ludiya ku tujuan ni deh. Hari lu kalau benda dusia belum ni dah. Kaya dusia, wajib dusia, mana dusia dah belum ni dah. Ah, jadi orang rogwa diri aku. Ngaya jauh tua deh. Di luko bebo yang mulai tibu sebido sambido jin deh. Hari cima. Hari bogo di desung tua deh. Di luko khusyeng bogo di tu ye gadi ku lanci. Ayat dia kata dosa yang luang ni jauh dari he, ho aku dilule masih doa bu di doa bi, pebawa jauh ni valin sebido tu ye kedi go lanci lagi dia kama beda ye, nabi jauh ni dia go dua liar ye, asal vale aku tu lalu mana miadi, eh jauh me tu tweetar, aku tu lobi doa beda ye be jauh doa, nabi jauh doa di ro niem miro beda ye, no? Elok kuat, ajin luka ro. Aku tu lalu ngaya jauh tuar. Aku di luka ro, dusa belum ni. Dah mesti tu dia ro ngaya menjauh pun ni. Nabi jauh tuar. Hei, loga ma aku tu sudah masih buka. Aku tu ya jauh sudah masih buka. Lusi ni lalu hei jauh sini ni jauh dah. Oh, julai tuar. Na, perma tu dia luka ro. Begitu ye tu ye. Aduh dia ma aku tu. Luyeng eh yau me aku tudia luja do aku tu lebih me payau tua nabi yau tua lah era aku do begitu ya mesenai no ye lucian luka yau cini ni yau dabe sobi do aju luya tua de degusin pogo era begitu ya luya aku jadi akama debuan dia aku jilu me aku Udah nak ganti, adik aku luka dia ganti hari si dia dah aku kada dah ganti luka dia. Aku besok bama bilau dia ganti si dia dah aku dah besok bama ganti luka dia. Di lor adik aku besok bama ganti di nama yang cipir lor beda ni tu ye gadigo somcha ya ma. Aku dah degu si bapu besok bama bawa bilau dia ganti yang terkuri aku cipir lor beda ni somcha ni dah. Taja dudia lugu dudia akama macam mana inov. Dunia gua jadi kama adegan besok bangka. Adi kan nama yoga cia mere. Tapi coba gua mian di besok bangku ama. Makau nari lom ni mian beda ye. Eh adegan gua lokir ye kudur ye si ye. Adi kudur gua cubir ye kama. Adi bogo di kau ne bua gua yau tuara. Tajau. Kanu mian di ma adegan le si ye besok bangka le si ye. Adi kan nama yoga cibiru beda ye. Somsha ya mere. Biro, tercium buku mnya, amnya mnya malu begitu, dusia belum ni dah. Tuh, tiga ni ceng lima. Dari ya, biro, kudo kamu lalu dalam sibula. Ia era gua balik, ada nega. Asin nega dah balik, dusia belum ni dah. Tuh, tiga ni ceng mata mereka ni ya, biro, eri dusia di gua malu fene, kudo kamu di lalu de. Ero, dari yang ga, takkan ada dua mah. Kudu kamu lola yang beda ya dah balik ada naga, hari ada naga ni ramat diro, diro. Kena biogai dia, nabi jauh tu hari apa gudi, hari ada naga jauh. Tiga ni jenis mak kudu kamu lola ide, tomoh adega kulo kere balik kudu kah jauh, bejauh tu ada, nabi jauh tu ada. Era kudu ramat diro beda ya, eh lucinya lu, jauh cini ni ya jauh dah subido dilup setuar. Ajo kama widyo asin deyo, kandanya ni pada lain, tapi nyuda nyasih, payah tu tidak leye. Agung lo, no, ti nene, mieni nene, tama bo guru garo benda ye, mesti nabu, mieni nabu, payah leter galai sih ke bude. Dagi mena deyo, nama kat terena ni. Hari mena benda ye, payah dia tu biro semua musim. Ya desa betau, ya li demi amian ya dua lay, lalai salai dua lay. Tiada ni begitu ye, cingkung dua hari. Enam aja gede, terenah ni di sok dua hari.
Hello, this is Daria Kama, Yaswa, Piaga, Millet. Hey, Hori Terenani, Tama Bogu Moho Fuqua. Do the year, Todava. Eddie Dambulado, Ludiga Lamakana, no who? Ah, Yaswa, Piaga, Gua, the gay. Ajeta Magu, my daughter, Van Lu. Yoma, you are legion, so be your baby, but you might never can I woo. A year later, Yaman and Nidoria Bogudi, a good body, a daughter, Van D. Ajeta Maro, daughter, Van Sue, and all. Hurry, Logajima, daughter, Van, my chin in the Bogu. Machiro, woo, so be your Ludiga, a mu, we banjari. And I go, Yaswa, we are dancer, no, eh, to do a Ludia jungle. Asale, as soon as Gonu Medibego, Guardi, Renania, now so. Now we got it, Yabido, Eddie, Jacob, Shalit. Jacob, Yabido, Banadiari, Josabada, Ado de Elo, Ato Lady, Dodavan, Shetuara. Deganiation, Limari, Edilo. Now we got Yabido, Kuzu, Gomu, Lodago, Ludiga, Medibu. Hey, you need the Yamia, Nidago, Droga, Dida. Deganiation, Lima, Tuwa, Ligu, Tudi. You be like that, Kama. Bab Shetwale. Dota Bab Shetwale. Eh. I don't make the Yuriago Jiria Kama, a sa a le a so. A go nongo, jibiro, somjate, chayame. Hello, somjama, beg the mangane, somjate. A sa go lagong, a lego dragong. A songo, majibane, the cuckoo lock, beg the jibiro, somjame, so yen, eddy, somjate, mangane, somjate, machina and boo. Yet a Malaysia body, the show. Magona, the lonely day. Those are big day, Chanare. Ero Labio, the same here to Biodo, or a Kuzu Loye. Konu Chana Yame. Tuzia Lume, so ye, ah, I bogum Chanda, who see me, so be lo. Zemiaruga, Ganga, Jogo, Biodi, a Kubia, yet a Mashibare, Magona, the lonely da. Time a Simia Chanda, eh, Fiat. Hogona, Ludia Bugia, Chanda, who they see it, the blue lady. The Lumiria Bogo, Lessi, a big day. Edo, who deepest of my Buama, Magona, the lonely be me, a digabale. Gaunari, look it. Eddie, a dig gun will a big day, Lampido, Chibu, Ludi. Yamian Buamaro, Bale, Magona, lonely, eh? Toto, a digga, Gauna, look it. Eddie, Gaune, Kuzu, Ganjao, no? Gaune, Gandhi, Hajo, Eddie Bogo, the Bale, Chanda, Nida. ถ้าเจ้ากันเนี่ยปัดละยินเนี่ยเบิดได้อดีตกันก็เลยจี้อ่ะดิเบิดสุบกันก็เลยจี้อ่ะดิพี่รอเบิกันนี่เฉิงเลียมาบลุลุบตัวเลยบลุนี่ตัวเลยสุบิรอถ้ากูเลยจี้บ่ไม่รู้ล่ะอะลูจี้มาตาเนี่ยเบิดได้มันกันเนี่ยสุเมเช่ผิดมั้ยถ้าเจ้ากันเนี่ยปัดละยินกันกันเนี่ยอจุเนี่ยปัดละยินตามาบ่กูเลยอ่ะเบิดได้อกုံโลไม่ตีไหนบุ อลนคักแค่เดกามวิเตยอสังเตยอมะสันสานัยบ่จันสีแหนบ่เดเอ้อเจ้าเตียก็กันลุขอเดอโจเตียก็วิเปลุขอเดอโจเตียมันตะเหมียวก็เบิดได้วิเปลุขอเดอะกูวิเปดโดสันเนบาสุรากะดามะก้องโจก็ยีญ้นบิ่รอเปียวล่ะเอ้อเมียสวาพะยามาเลยเปอดิกาทุเสดิลุขแค่เดเอลุลุขแค่ติด้วยมะก้องโจยะเดอะดิมะก้องโจก็บาเปียวแลวิเปดอะดิวิเปดโดดิปะเนบา เสนาบาสีอะไรเสนาบาเรียกไปได้เสียบาปีตัวไปเนาะนับไปดีทุกระดับสี่อย่างก็ช่องเนี่ยจริงจริงนับไปนี่สิ่งที่มันน่ากับสุดสวยจริงนับไปดูเดทีเรียกสุดสวยจริงนับไปลีเดทีเรียกเสียเดบีบ้องปีรอเนาะตั้งอาศัยคู่ลงเด็กขาดอยู่กันตัวอ่อนสุดปีรอเสียก็เดบีก็ สุดสวยเจนปนบาสิตัวไปเลบาสิตัวไปนั่นนับว่าไงยาสวาพยาเจนลูดาดามารีโกทิวริยากาสิโลเจนนับว่าชอบทิวริยากาเจ้าดงยียาสวาพยาบอกมาปิดชาไลเจนนับว่าของะยาสวาพยาเยชิมาโรดาควยขันยาเจน นบาสิกานาลาเกรีสินีเนไตไข่ไลเชนเนาะไตไข่ขันยาเชนบ่ฮล่ะบรรณบาปิตวาบิเสบาปิตวาบิทีนี้โกกุมยาวิบัตตอบ่เนาะโกกุมยาวิบัตตอก็บาเลยซอยเนี่ยสวาพยามัจจามัจจากองไก่เชน
เราพยายามกระโดดมีมาขณะขณะกองไก่เดดาเลไปได้วิบัติดอกเบี้ยเดเฮียลูกพี่อาจารย์นี่บาดเจ็บเลยสรุปอดีกว่าเลยกูรู้แค่เดอากูตัวกันเจ้าเบ้เอรีเจ้าเลโก้พยายามกระโดดมีก้ากระโดดได้ไม่จ้าดอกมือแก่เดอาหารเกี่ยวดากามาเดไม่อาหงเกี่ยวดาดาเรโก้ เมื่อเสกงาดีเดดเดวาเจเนยิ่งโดมันนัดกันเบิกเวงไอ้ตาดูมีชิดายันดูอังอภิเษกกุลมีดีกิวดะกามาเดมิตั้งอาเดียวมากิวดะดะเรโกตั้งอาเดียดัดดีอหงพิเคลีบีตระทุกการุงะ เมื่อเกิดงานรู้ก็การดีเด็ดตั้งพิจารณาก็ได้ตัวนามยิ่งวิโดมันนัดกันวันยาวชิงก็เสน่ห์ยิ่งเชื่อเกี่ยบีเดินกันมาวิบากีน่ะทุกข์กันอีเจ้าเจ้าดีตาทุกข์กันของกายนาดีของกายโยกาดีอาหูพิเคยาลีบีอีดีอีโดบังเกวันบุญน้อยจอมบัดเกี่ยบยาเชิงก็รู้มีดี กระดิ่งก้องสวามเมตุเวไม่จ้าดอมูไลบาเบดดีเราพยายามกระโดดมีมาเรียนมาจ้ามาจ้ากองไก่เด็ดเราก็เกิดเช่นนี้เด็กก็เป็นได้ อาจารย์สิ่งเดียร์เอริจังก์บาลีสุรบวชคู่กันตั้งอาเดียวมาตั้งอาเดียดับเชคเข้าไปเดียร์ที่ว่าลุงอาเบิดได้ตั้งอาลุงเนี่ยเดมัวเจ้าลุงนี่จ้าเราเกลี้ยสุรอยู่อะไรมาหัวตัวดีตัวบ่อาลุงตัวนี้เนี่ยเบิดได้ลูจีเดียร์ตะขาเรียงอะไรพันบีโร่ดับเพี้ยนนี่เราก็ตุลีย์เราเกลี้ยสุรเสวยนั่นเราฮ่าหูมาเราจีจังกว่า มาเรียนด้านนี้เฮ้สบิดอ่ะงาตัวจีโอมาเวสบิดอ่ะเอรีเนียนายเยาว์ละเอรอดักขาเรียนดาวนี้งาเรียนยูเล่ยูบิดอ่ะงาเรียนไปได้คู่นามูลาคนนั้นดักขาเรียนยูเนี่ยบาลูเลยแต่ยูเนี่ยกองทุเลยยิ่งจัดตัวเลยอาจจะมาด้านเนี่ยคู่เลยเอ้ากันเลยสุดอ่ะไปได้เอ้ากูจีบิดอ่ะฮะตับบีเฮ็บเชฟบีเฮ็บทูบีเฮ็บสบิดอ่ะใส่เท่ามาไปได้แต่พอจานี่ละ ดูโลกเฮเรอากูตัวชามุบาบูเดียตุมีอะไรตัดดามีดากูจีบิดอใส่เทมาบาลเลยเอ้ยแต่พอจะเราวันตาเราจีเนตดาเอ้ยเอรีอากูตัวกันจะอากูพยายามจะได้ขมาเบิดได้ไม่จะไม่จะกังไกเด็ดกูโกรธแต่ดาหอยละกูมีแต่ดากูจีบิดอเบิดได้วันตาเราเนาะทะเลบาลเลยอากูตัวเองถ้าอย่างอากูตัวสุดีกากูเรียนลุ่มมาโมโหฟูเด็ด กูได้ใจโดนชิมอนใส่ดูอากูตัวตะคุตะคุมาเบิดได้ลิมิโอชิดกูได้ใจโดนชิมอนใส่ดูปานนี้บาดะกูได้ตาดาชิดะตุมยากูได้โดนาชิดะตุมยาตาดากูเบิดได้ชิจูดาชิจะเมกวาตัดดีอัลลงก้องเมสวีโรทะเลเบิดได้กูได้ลูกตะลูกเบิดเนาะชัวร์เดะใจโดนาดีชิมอนาดีมาลูกผู้เดะสิเรกันอยู่ใจปีโรบาลเลยแต่พอจะอันนี้ทะเลเบิดได้มาชิฟูละ เช็ดอาเบ่คนเนี่ยไม่ได้เรียบบุกุริบยาทุกข์ยากบีเจตนาลีเช่นนี้สุเอ็งสิ่งที่กับบาปเชื่อเนื้อตรงเนื้อดีเรียกว่าตุ้มยานี่ทุกข์ยากนี่ได้ก็ไม่ได้สิ่งที่มาแต่พอใจนี่ได้สุโรถ้าตัวของสิ่งเดียวอยู่รู้ยามันละเอ้ยได้เมื่อตะขาดียานี่ยินใจเนี่ยอากุตุเช็ดเด็ดช่ออากุตุบ่เนาะตุ้มยานี่ทุกข์ยากได้ก็จีบีโร่สิ่งที่มาแต่พอใจนี่ ไอ้บ้านนี้บ้านนั้นดีได้ไหมเนี่ยกูได้โน้มแต่ฟูเนี่ยตุ้มยาดีแต่ดาโก้จีบีโร่สิ่งที่มาแต่พอใจไหมส่วนใหญ่เนี่ยเอร่ากูได้ลูกแต่ลูกเอ๋เนี่ยอดีตนานาดีได้ไหมมุตาวาดาดีได้ไหมกูได้เลยไหมตุ้มยาโก้เลยมุได้ด้วยไหมตุ้มยาเลยนาโก้จีบีโร่มีอาปันนัดเดออาบีโร่ได้สุดาสิ่งที่เลยนาเลยกว่าเอาไปได้ยี่ชิจูเร่บีโร่บาลเลยตุ้มยาเลยนาโก้จีบีโร่สิ่งที่กันเนี่ยแต่พอใจเนี่ยถ้าจะอากูตัวสุดีก็กูได้ลูกม
ဖြစ်တယ်ဆိုတာကိုသိရတယ်အခုဖျားလောင်းမိတဲ့ကလေးဟာကိုရင်တတ်တာတော့မဟုတ်ဘူးသူများတတ်တာကိုကြည့်ပြီးတော့ပါလေသဘောကျတာ
อ่าตะคายงากองตะยูเนี่ยทุดาโกจี้ปิ๊ดวันตาล่ะถ้าจอมญาสวาพะยามมามัจจามัจจาก้องไก่ตาเกตะกะมาจี้อยู่ก้องไก่ล่ะก้องไก่เนาะเอ้อล่ะติฉิงก็ตุเมียก้องทุเกะหลุเบ้อซอล่ะตะหลุเบ้อปิ๊ดมาเบ้เนาะอุเยนกะโรงอ่ะส่วนเนี่ยเจ้ามากะบิยาเมเรสิเมียดิเนี่ยบายินเชียมาลงพะยาอีกว่างา งาก้องฉิ่นนี่ตบจ๋าดิสาพับอยู่တော့เบยไตไม่ပြောจินเนาะงาก้องฉิ่นซ้าจินเนี่ยสรเอาซื้อเนาะเบยไตถ้าตักไคนาเนี่ยอดุดุเว้หมูล่ะเอเสนาတော့อภิวะมาบิเนี่ยไอ้ตบเตี่ยวเนาะอะคูတော့ไม่ပြောတော့บ่แกเฉฉนาเฉกว่าဆိုပြီးတော့นกรวงတော့ขณะๆပြောเลยทีတော့เบยไตอกุตุโสดีกา เนระเนเนลีเวဆိုပြီးတော့ဒီလိုလေးအထင်မသေးရဘူးမာဝမင်းကြီးထပပတ္တနမန္တအာဂမိတ်တေဒီဥဒ္ဓဘိနုနိပါရိနာဥဒ္ဓကုံဘောပြီပူတဲ့တိမိုးရရဲ့အခါမှာတသိမ့်မှာဘိသိယေဦးလေးချထားဟောမိုးရေပေါလေးကြီးကြပါမြားရင်အဲ့ဒီရေဦးဘာဖြစ်သွားလဲပြည့်သွားတယ်ဒီတိုင်းပဲတဲ့အာကုတုဆိုတာလည်းပဲနေနေလေးပါကွာဒါလေးကတော့ မပြောပါတော့ပါဘူးကွာမစိုးသလောက်လေးပါဆိုပြီးတော့အကုသို့ကိုဘိသက်ရင်နည်းနည်းလေးပဲဆိုပြီးတော့အထင်မသေးနေတဲ့အဲ့လိုခဏခဏလုတ်ပါမြားရင်เนาะနည်းနည်းလေးပဲဆိုပြီးတော့ခဏခဏလုတ်ပါမြားရင်ကို့မှာပါလေအကုသို့ရဲ့မြားလာလိမ့်မယ်တဲ့မာဝမင်းကြီးထပပတ္တเนาะဘာလို့ပူရတိပပတ္တဘာလို့လူမိုက်ဟာပပတ္တမကောင်းမှုဖြင့်ပူရတိပြည်လာလိမ့်မယ်ဒါကြောင့်အဖေတ္တမ အဘေချနိုင်တာမဟုတ်ပါဘူးဟောဒီသင်္ကန်းလေးကိုနော်ဒီသင်္ကန်းလေးကိုဆွဲလန်းပြီးတော့ကဘိသက်ရဲ့အဘေမချနိုင်ဘူးလားချနိုင်တယ်ဦးဇင်းတို့ဘုရားလက်ထက်ကရှိခဲ့ဖို့တယ်နော်ရန်တော်လေးတစ်ပါးသင်္ကန်းလေးကိုဟာငါသင်္ကန်းလေးငါသင်္ကန်းလေးဆိုပြီးတော့အဲ့ဒီလိုဆွဲလန်းသည့်အတွေ့ဟောပြန်လာမှုတဲ့အခါမှာဘိသက်ရဲ့ဟာလေတန်းဖြစ်သွားတယ်နော်ဒါကြောင့်အဖေတတ်မှအဘေချတာမဟုတ်ပါဘူးတ
ဖျားရှင်ကိုရောမြတ်တွေလွန်ခဲ့တဲ့ဘဝတစ်ခုကသူများရဲ့တတ်တာပြတ်တာကိုကြည့်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ခဲ့လို့အခုပါလေမကြမကြခေါင်းကြိုက်တာအဲ့ဒါကနံပါတ်9ဝိပတ်တော်ပေါ့နောက်နံပါတ်10ဝိပတ်တော်အဲ့ဒါကပါလေဆိုတော့မြတ်စွာဘုရားဝိရဏမျိုးမှာတရင်သုံးစဉ်ဘိသိမယောစံတွေကိုဝါရင်သုံးလက်တာကလပ်ပါလို့ဖုံးပြီးခရ မယောစံဆိုတာစံချမ်းနေပေါ်ဗျာနော်ရှင်းလူကြီးကိုသိအလွန်ကျန့်ဆိုပဲပြောင်းစံပေါ့အဲ့ဒီမယောစံညာကိုမြတ်စွာဘုရားသည်ဝါရင်သုံးလက်တာကလပ်ပါလို့ဖုံးပြီးခရတယ်ဒါလည်းသိသိဝိဘက်တော်ပဲတဲ့အဲ့ဒါဘာကြောင့်ဖြစ်ရလဲဆိုရင်မြတ်စွာဘုရားကအဲ့ဒီအကြောင်းလေးကိုပြောပြတယ်ဒေနာကမ္မဝိပါဒေနာဒေမာတာခါရိတာယေဝော နိမန္တိတောပြမေနိနဝိရင်းစာယံဝတ္တိန္တရာဘေကဝေငါယေတရောမြခြေတာယံတုအာငါဗျာချင်းကိုရောမြတ်တိတေနကမ္မဝိပါကိနနှုတ်ဖြင့်ဆိုကားခြင်းဆိုတဲ့အကုသို့ကံကြောင်းဒေမတံဝါရင်သုံးလတ္တုကလပ္ပလုံယေဝံမယောဇံကိုယေဝံမယောဇံယံကို ဒေမတံဝါရင်သုံးလတ္တုကလပ္ပလုံခါရိတံဖုံးပေးကြရလိမ့်ပြီဣတိဤသောဘဂဝါဘုနောချုပ်ပါတဲ့ခင်ဘုရားရှင်ကိုရောမြတ်သည်ဂတိတိကောင်းစွာမဲ့တွေ့မင်းကြတော်မူခဲ့ပါပေတည်း အဲ့တော့ဘုရားရှင်ကတော်မြတ်သည်ဝိရဒ္ဓမျိုးမှာတည်င်းသုံးစဉ်ဝါရင်သုံးလက်တကလပ်ပါလို့မယောစံကျန်းကိုဖုံးပေးကြရအဲ့ဒီဖြစ်စဉ်လေးကိုဘိသက်ရဲ့အသေးစိတ်ကြည့်ရမယ်ဆိုရင်ဘုရားရှင်ကတော်မြတ်ခရီးတေသစာတိကြွားချည်ရဲနဲ့ဝိရဒ္ဓမျိုးကိုကြောက်သွားတယ်အဲ့လိုကြောက်သွားတဲ့အခါမှာဘိသက်ရဲ့မြတ်စွာဘုရားရဲ့ဂုဏ်တင်ကပြန့်နှံ့နေတာဆိုတော့အာမျိုးသူမျိုးသားတွေရွာသူရွာသားတ
ဖျားကိုယ်တော်မှာငါတို့မျိုးကိုကြွလာတဲ့တဲ့ဖျားကိုယ်တော်မှာငါတို့မျိုးရောက်နေပြီတဲ့အာဒီလိုဆိုငါတို့သွားပြီးတော့ဖူးမှာဖြစ်မေအာဒီလိုဆိုငါတို့သွားပြီးတော့အကဲခတ်မှာဖြစ်မေဆိုပြီးတော့တချို့ဘုက္ကိုမြတ်ကလည်းမြတ်စွာဘုရားကိုဂျင်းညိုလို့ဆိုပြီးတော့ရောက်လာကြတချို့ဘုက္ကိုမြတ်ကလည်းမြတ်စွာဘုရားနဲ့ပညာဆန်းကျင်လို့ဆိုပြီးတော့ရောက်လာကြတချို့ဘုက္ကိုမြတ်ကတော့ဗိဒ္ဓရဲ
ဒီလိုပဲခေါ်တယ်အခုရဟန်းကိုယ်တော်မှာရောက်လာပြီတဲ့ဆိုတော့တရင်ကိုကြားလိုက်တဲ့အခါမှာစိတ်ဝင်စားပြီတော့ဒီလိုဆိုရင်တော့ငါသွားပြီမိကေတနာရေငါမေးတရားရှိတယ်ရိုးစရာတွေရှိတယ်ဆိုးစရာတွေရှိတယ်ဆိုပြီတော့အဲ့ဒီဝိရဉ္ဇဗုဏ္ဏကြီးကလည်းပဲဖျားထံရောက်လာတယ်ရောက်လာတဲ့အခါမှာမြတ်စွာဘုရားကနှုတ်ဆက်သူကလည်းနှုတ်ဆက်အဲ့လိုဘိန်းသားရေတရားနဲ့တရားအပြန်လာနှုတ်ဆက်ပြီတဲ
ari bonaji ga miaswa piagu, pietena. Yangora maari at the cool of Georgian air. Bonaji bioba, panebata bido Georgian air. Ho, donga jabu de, Yangora madi, the galega, ngangalishi rida. Dodo, goody, a day where Gidia Bogori, Yolabi, so ye, a yodi mabebu, leo machibu, shimakobu, so bido. จักเก้ผู้เด้อะกูรอเล็ดด้วยเมียนหาบีเด้ยางกระมาดีเด้ตะบี้ดอเนี่ยอะเมียจริงเก๋บาเด้เด้ไดแม้อศีพญาก็ตะบี้ดอกูเล่อุเล่ไม่ฉิบูเด้ศีลเล่ไม่ครบูเด้เอ้อโลกะมาลุจิญโวสรอาฉิบาเด้อะเดจีเด้ปกโกเด้ยောက်ลาบีซูยิงอายุติเปียอะกูรอยางกระมาก็โกเด้อะเดจีเด้ปกโกเด้ยောက်ลาบานี่เย อายุติไม่เปิบโลกะจีนโวก็ผิดสีนี่ดาลุจีนโวโซดีก็โลกะจีนญิงชันผู้ด้วยลุอัดดีเด้ไดแม้อศีพญาก็ลุจีนโวก็น้ำไม่เลยผู้เด้ลุจีนโวก็น้ำไม่เลยเป็นเนี่ยโลกะจีนมาเสียอัดสุลงนี่เด้สรอกอศีพญาที่โลกะจีนโวผิดสีนี่ดาสุบิรอกเบยได้เวรินทาปุญนาจีก็อเป็ดตินดาเออเมษวาพญาก็ปุญนาจีเด้อะเต็งโกเปลี่ยนเมียพญาสิ มีบาพะยาเด้ปุญญาจีเด้อัตตจีเด้อัตตเงเด้สว่าบาเนตัดมัดเด้เลยเด้บาเนต้ายดาเด้เลยเด้แกบาเด้อศีพะยาเยอายุสาเล้โกอะเย็นเม้ชีบาเอริเฉยมาเมษวาพะยากะเบิดเด้ตู้โกเตียฮ้อจินลุเนาะอเมกุนลิเม้ไล่เด้ปุญญาจีกะศีพะยาเยอายุสาเล้โกอะเย็นเม้ชีบาพะยาสรอกเมษวาพะยากะตู้โกศีพะอะไวซาอันดะโกตัมมิ ตัตติตนะสลาภูเสตมาฐานะนิกขามิติติตนะญาณะติสัตตังอวิสสะอันตะโกตัมมิอวิสสะดีหูโตอุกกณเตมาอวิสสะอันตะโกตัมมิอวิสสะดีหูโตอุกกณเตมาตนะสลาภูเสตนะดีหูโตอมิเรมาตัตติ กิ่งอ่อนเวเนจากงโตตัตตวะโรโกเจตนาญาณะเดสะตังเจตนาดีหูโตอปุงเวเพียงเจตนาญาณะเดสะตังเจตนาดีหูโตอปุงเวเพียงธรรมทานะอวิสสะดีหูโตอุกกณเตมาเนกขามิติถั่วเหมี่ยวสิเกเร ပြောခြင်းကိုတော့မြတ်ကပိဋကတ်ရဲ့ဒီအကြောင်းလေးကိုပြောခြင်းလို့မေကုံမေးလိုက်တာဟောနာကြီးအသက်ကြီးတဲ့အသက်ငယ်တဲ့မြင့်မြတ်တဲ့ရုပ်ညံ့တဲ့ဆိုတာဘာနဲ့တိုင်းတာတဲ့လေဒါပုံနာကြီးကအရှင်ဘုရားအရှင်ဘုရားရဲ့ယူဆလေးကိုအရှင်ပြောပါအောင်ဘုရားဆိုတာမြတ်စွာဘုရားကရှင်းပြတယ်ပုံနာကြီးတဲ့ကျမကြီးတကောကျုပ်ဥတွေဥတွေအဲ့လိုကျုပ်ဥတွေဥပ္ပိဆိုရင်ဘိတ္တရေကျမကဘာလုပ်လဲအ
အဘုံဝေရဖို့တဲ့ဘိဒ္ဓရေကျမကြီးသည်ကျုပ်ရဲ့ဥပိပိဆိုရင်အဲ့ဒီဥပမာဝတ်ပေးရတယ်အဲ့လိုဝတ်လိုက်တဲ့အခါမှာအဘုံဝေရလာတယ်အဘုံဝေရပြီဆိုရင်ဥကုန်လေးကပါလာတယ်နော်ဥကုန်လေးပါဖြစ်သွားဥကုန်လေးကပါလာတယ်အမြေတွေကချုပ်သွားတယ်အကြီးအနှစ်တွေကအကောင်လေးဖြစ်လာတယ်ဒီတော့မျက်လုံးလေးပေါက်လာတယ်အာနှုတ်လေးကလည်းထက်လာတယ်မျက်လုံးလေးပေါက်လာပြီဆိုတော့ဘိဒ္ဓရေအပြင်ကအလ
ไอ้เลี้ยงก็ดูเรียกขมาตะคารีตุเย่หนุ่มตีเลี้ยเนี่ยทุบเอาไล่เลยทีรออเปียงก็ยาวลาดีปงนาจีเนี่ยไอ้ดาโกมีเอาจีบาเนี่ยเจ้าก็เลี้ยงอารมณ์เนี่ยแต่ก็ไม่ได้ก็ตะคารีอู้กงเงินงานนี่ทั่วลาจ้าเลยเนี่ยข้าจังเลยเจ้ามาจีก็อบุงวีเบลูอบุงวีเบลูกามาอู้กงลีก็บาลาเลยทีรอหนุ่มตีลีก็เลยทั่วลาเนี่ยทีรอตะคารีทุบเอาไล่เนี่ยขามาโอ้อภิญญ์ก็ยောက်ล่ะดิอกองเล5กองไอ้นี่อกอง5กองเด้มาอุกุนเด้ก็นี่อิญญ์ซุงถั่วล่ะดิอกอง5ที่ปุณณาจีเอ้ออะอัตแท้จี้ซุงเหมะติลักขันเยล่ะติมามาลักขันมาดิพะยาติบาจองเลยซอตูติไอ้นี่อุกุนเด้ก็นี่อิญญ์ซุงถั่วล่ะปุณณาจีเอ้อก็ติเยซุยงาพะยาศีกุโรอเม็ดติติอวิสัยดิโอตออุกุนเด้ก็นี่อิญญ์ซุงถั่วล่ะအဝိဇ္ဇာဆိုတာဘာလဲဥက္ကုန်နေအဲ့ဒီအဝိဇ္ဇာဥက္ကုန်တဲ့ကနေဟောဒီလောကကြီးမှာငါဖုရားသည်အရှင်ဆုံးဖက်မြောက်လာတာဒါကြောင့်လောကမှာငါဖုရားသည်အသက်အကြီးဆုံးဩဒါလေးကိုပြောခြင်းလို့ဘေးသက်ရေမြတ်စွာဘုရားကနော်ကျဥ်နဲ့ဥပမာပေးပြီးတော့ရှင်းပြပုံနာကြီးတဲ့ဥက္ကုန်ဆိုတာအချမ်းမဟုတ်ဘူးတဲ့အဝိဇ္ဇာတဲ့အမည်ဆိုတာတဏှာတဲ့ပြီးတော့မျက်လုံးဆိုတာပညာကိုပြောတာနှုတ်သီးဆိုတာဝီရိယကိုပြောတာအဲမျက်လုံးလေးပေါက်လာပြီဆိုတဲ့အခါမှာအပြင်ကအလင်းရောင်တွေကိုမြင်ရတယ်အဲ့ဒီအလင်းရောင်ဆိုဒီကအချမ်းမဟုတ်ပါဘူးတဲ့နိဗ္ဗာန်ကိုပြောတာအလင်းရောင်ဆိုတာကအေးအဲ့လိုတခါတည်းနိဗ္ဗာန်ဒီဟုသောအလင်းရောင်ကိုမြင်တဲ့အခါမှာနှုတ်သီးလေးနဲ့ထုတ်ဖော်လိုက်တယ်အေးအဲ့ဒီလိုအကောင်လေးဖြစ်လာခြင်းဒီဘာကြောင့်လဲဆိုတော့ကျမကြီးကအပူငွေ့ပေးလို့ဒီတိုင်းမှာပဲလောကကြီးမှာသစ္စာလေးပါးကိုသိပြီးတော့တခါတည်းအဝိဇ္ဇာတိဟုသောဥက္ကုံကြီးကိုထိုးပေါင်းနိုင်တဲ့ပုဂ္ဂိုလ်ကြီးမြောင်များစွာရှိတယ်။အဲဒီလိုဖြစ်လာခြင်းဒီဘာကြောင့်လဲ။ဒေသနာတိဟုသောအပူငွေ့ကြောင့်ဒေသရဲ့ဘာအပူငွေ့မြတ်စွာဘုရားကတရားဓမ္မကြီးဟောကြားခဲ့တယ်။အဲဒီတရားဓမ္မဆိုတာဘေးသက်ရဲ့အပူငွေ့ပဲမို့လား။အခုတရားဟောတယ်တရားနာတယ်ဆိုတာဘေးသက်ရဲ့အပူငွေလေးတွေပါလေယူနေကြတာဘာအတွက်လဲအဝိဇ္ဇာဥက္ကုံပါဖို့တဏှာတိဟုသောအမြေ6ခုပြီးတော့ပညာတိဟုသောမျက်လုံးလေးပေါက်လာဖို့အဲမြတ်စွာဘုရားကဘေးသက်ရဲ့အဲ့ဒါလေးကိုရှင်းပြကြံတော့တခုချင်းပြောပြတယ်အဝိဇ္ဇာအန္တကောတမိတ္တိတဏှာဇလဘုသေဓမ္မာဌာနနိဂမိတိအတေတနာညာနာဒေသတာအဝိဇ္ဇာအန္တကိုတမိအဝိဇ္ဇာတိဟုသောဥက္ကုန်ဓမ္မာတဏဇလဘုသိတဏတိဟုသောအမိဓမ္မာတတေကိဉ္စဝေနေကြကုန်သောတရဝါတို့ကိုဒေသနာညာနာဒေသတာဒေသနာတိဟုသောအပုငွေဖြင့်ဓမ္မာဌာနအဝိဇ္ဇာတိဟုသောဥက္ကုန်ဓမ္မာနေကံမိတိအထွတ်မြောက်စေခဲ့တည်းဘုန်းကြီးငါဘုရားရှင်ကိုယ်တော်မြတ်သည်အဝိဇ္ဇာတိဟုသောဥက္ကုန်တဲ့ကနေအရင်ဆုံးထွက်လာတာအဝိဇ္ဇာဆိုတာဘာလဲဆိုရင်ဘိသက်ရင်မသိတာနားမလည်တာဒါကဒုက္ခသစ္စာပဲဒါကသမုဒိယသစ္စာပဲဒါကနိရောဓသစ္စာပဲဒါကမေဃသစ္စာပဲဆိုပြီးတော့သစ္စာလေးပါးကိုမသိခြင်းနေဘာလဲအဝိဇ္ဇာအဲ့ဒီသစ္စာလေးပါးကိုမသိကြတဲ့ဘိသက်ရင်နော်ဘဝတဏ္ဍာထဲမှာနစ်မောနေကြတယ်တဲ့အဲ့တော့ဘဝတဏ္ဍာကထွတ်မြောက်ခြင်းနဲ့ဆိုရင်ဘိသက်ရင်ဘာလို့ရမလဲသစ္စာလေးပါးကိုသိအောင်ကြိုးစားရမယ်သစ္စာလေးပါးကိုသိပြီဆိုရင်အဝိဇ္ဇာဥက္ကုဏ္ဏီကပတ်သွားပြီပတ်သွားရင်ဘေးတက်ရထိုးဖောက်လို့မရဘူးလားရတယ်အဝိဇ္ဇာနဲ့တဏ္ဍဆိုတာဘေးတက်ရဒါတဏ္ဍရဲ့နော်ဝတ္တမူလအမြင့်နဲ့တူတယ်ဟောဒီတဏ္ဍထဲမှာကျင်လေးပဲနေရာချင်းသည်အဝိဇ္ဇာတဏ္ဍတို့ကြောင့်အဝိဇ္ဇာဆိုတာမသိတာတဏှာဆိုတာကလိုချင်တာတွေ့တာမမောတာအဲ့ဒီတဏှာဒီသစ္စာအပြင်ပြောမယ်ဆိုရင်ဘိသက်ရသမုဒိယသစ္စာအဲ့တော့မြတ်စွာဘုရားကသစ္စာလေးပါးသိအောင်ဆိုပြီးတော့တရားဓမ္မတွေဟောကြားခဲ့ရည်တရားဓမ္မတွေဟောကြားခြင်းဒီပါလေအပူငွေ့ပေးတာဦးဇင်းတို့ကလည်းတရားဓမ္မတွေနာယူနေကြတယ်မှတ်သားနေကြတယ်အဲ့လိုတရားဓမ္မတွေနာယူခြင်းမှတ်သားခြင်းဒီဘိသက်ရအပူငွေ့ယူနေတာဘာတွေ့လဲဆိုရင်အဝိဇ္ဇာဥက္ကုန်တဲ့ကနေထွက်မြောက်ဖို့တဲ့
ญาติโยมญาติสวาพยาก็ชิมญาติปุญญาจีงาพยาจีนกรุณาญาติอวิสสาอุกุงเดกะนี่อะยินซงถั่วลาติเดฮอดิโลกะจีมางาพยาติอะเมสงเมงากะอะเมสงโซรปะซูโกมาชิโกสิยามะลุปะซูโกมาละอุฉิสิยามะลุบุโซบิรอญาติสวาพยาก็ชิมญาติอะโลชิมญาไลเดกะมาเบยเตยปุญญาจีเยสิเดมาตะโพจะบิรออ๋อหุดาบิมารุวะกุบาเลอะวิสสาอุกุงเนมานีนีจาดา ญาติสวาพยาก็อวิสสาอุกุงเนี่ยก็นี่ลุ่มหยอกตัวบิถ้าจังงรุเนี่ยมีญาติเนี่ยงรุเนี่ยตาเนี่ยสุบิรอไอ้จ้ามาเบยเตยอศีพยาอศีพยาฮอดเนี่ยเตียรี่กองไล่ตาพยาติสสาลิบาเตียรี่ตะบี้ดอกุมาตีกวินญาติเนี่ยพยาพ้องท่าเนี่ยอะยาโกตะคะเนี่ยพ้นเปียไล่ตะหลูเบตะบี้ดอกุมาน้าเลยเตะตะบ้อปอกเนี่ยพยาสุบิรอญาติสวาพยาโกจิญญูตัว အဲ့တော့မြတ်စွာဘုရားကိုညညိုတဲ့အခါမှာဘိသေရရှောက်တဲ့အရှင်ဘုရားတဲ့ဒီနေ့ဘယ်မှာတရင်သုံးဖို့ဘယ်မှာဝါဆိုဖို့စေကုထားလေဘုရားတဲ့ဘုနာကြီးတဲ့ဘယ်နေရာကမှဝါဆိုဖို့ဆုံးဖြတ်ချက်မချရသေးဘူးဒါဆိုရင်အရှင်ဘုရားတပည့်တော်မြို့မှာတရင်သုံးပြီးတော့ဟောဒီသစ္စာလေးပါးတရားတွေဟောကြားဖို့လိုပါတယ်ဘုရားဒါကြောင့်အရှင်ဘုရား ဝါဆိုတော်မူပါဆိုပြီးတော့ပုံနာကြီးကရှောက်တာ။အဲကြောင့်လေမြတ်စွာဘုရားကိုညညိုပြီးတော့ဘိသေရေနော်နေလူနေသားတွေရွာသူရွာသားတွေပြစ္ဆာလေးပါးတရားကိုနာကြားခွင့်ရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပုံနာကြီးကရှောက်တာ။ပြီးတော့မြတ်စွာဘုရားကလည်းလက်ခံလိုက်တယ်။လက်ခံပြီးတော့အဲ့ဒီဝိရဇာမျိုးမှာပဲတရင်သုံးတယ်။အဲ့တော့မြတ်စွာဘုရားဝိရဇာမျိုးမှာတရင်သုံးနေပြီမဲ့ပုံနာကြီးတွေဘိသေရေဖျားရှင်တရ
chalu. Aja wira zabunaji di jango dekau ma yau malabu. Hiro jisiliva ma biezo no dangado asintu miyadi. Miyuriyaku songa chware akha. Aka ke miyuzo ne duyari. Eri shema dede sene bede wira zamiyuma asaji da shapa nireche. Yome tsuno bede dobi kanada ka saini rechimpo. Dobi kanada suraka asaji da shapa nirechimpo. เอออาสาญาติชาปานี่ได้อาชิมဖြစ်ติด้วยยานนางก็ไม่ได้မျိုးเรียกก็สงฆ์จั่วเลยสงฆ์จั่วไปมั้ยเบิกได้สงฆ์ตะซ้อไม่อยากเอออย่างเราไม่ได้မျိုးเรียกก็ตาวินญาสงฆ์เนาะจั่วเลยตลอดไม่อยากเอออะไรก็ไอ้นี่มายောက်นี่ได้เมียนกงเตเลยติเลยอ๋อวินดาမျိုးကြီးอ่ะเดမျိုးโลอาสาญาติชาปานี่ได้สรอกนางก็อาชิมเนี่ยดิบาซ้อบาเฮ้มาไม่อยาก เออมารู้ดีตังฆาโรอาชิมัตติကိုလူမတမ်းမှာဖြစ်မယ်ဆိုပြီးတော့ဘိသေးမြင်းစားတယ်เนาะမြင်းနေကြွေးဖို့ဆိုရယူလာတဲ့နှုတ်ပြတယ်ပါလေမရောစပါးတွေပါเนาะမြင်းစားပါဒါတွေကိုလူမပဲกว่าမသိရင်ပြီးရောဒါလည်းစားလို့ဖြစ်တာပဲဆိုပြီးတော့သူတို့မှာရှိတဲ့ဘိသေးမရောစံတွေကိုမြင်းကုန်တယ်တွေကယန်းတန်ဃာတော်များကိုလူတယ်အဲ့တော့တန်ဃာတော်အရှင်မြတ်တွေကလည်းပဲအဲ့ဒါတွေကိုလူခံပြီးတော့ ကြောင်းရောက်တဲ့အခါမှာဒီတိုင်းချက်လို့မရဘူးအဲ့တော့အဲ့ဒါတွေဘာလို့ရလဲဆိုတော့မိသားရေစုံနဲ့ထောင်းရမယ်မယောသဘာတွေကကျန်တော့ဒီတိုင်းချက်လို့မရဘူးစုံနဲ့မှာထက်ပြီးတော့ထောင်းရမယ်အဲ့တော့တန်ဃာတော်အရှင်မြတ်တွေဆုံးကပြန်လာပြီဆိုရင်မိသားရေကိုယ်စားကိုမကျက်နိုင်တော့ဘာလို့ရမယောသဘာတွေကတော့စုံနဲ့မှာထက်ပြီးတော့ထောင်းရတယ်အားတကအတန်တွေကလည်းစူးညံနေတာပဲ အဲ့တော့မြတ်စွာဘုရားကအဲ့ဒီအတန်ကိုကြတော့အရှင်အာနန္ဒာကိုခေါ်လိုက်တယ်အာနန္ဒာတဲ့အတန်ဒီစုညံနေတဲ့ကွာတဲ့ဘာအတန်ဒီလဲတဲ့အရှင်မြတ်အချမ်းမှုပါဘူးဗျာတဲ့တန်ဃာတော်အရှင်မြတ်ဒီအခုမရောစပါးတွေကကျန်းတော့ဒီတိုင်းချက်လို့မရသည့်အတွက်အမှုန့်ဖြစ်အောင်ထောင်းရပါတယ်ဗျာအဲ့လိုဆုံထောင်းနေတဲ့အတွက်ကြောင့်အတန်ဒီစုညံနေခြင်းဖြစ်ပါတယ်ကဲဒီလိုဆိုရင်ကွာတဲ့တန်ဃာတော်
ဒီတော့ချက်သားတို့အခုလောကကဲမျိုးစုံနဲ့တွေ့ရတဲ့အခါမှာချက်သားတို့ဟာစိတ်ပြတ်မကြဘဲနဲ့တခါတည်းဒီအခဲကဲမျိုးစုံကိုကြော်လွှမ်းပြီးတော့ဖြစ်တဲ့လုံနေဖြစ်တဲ့လို့စားပြီးတော့နေနေချင်းဒီဒါချက်သားတို့ရဲ့အောင်မြင်မှုပဲမြတ်စွာဘုရားကပေးတဲ့ချစ်ကျူးတာဒါချက်သားတို့ရဲ့အောင်မြင်မှုပဲအေးဒီနေရာဆုံးဖို့ရှာတဲ့ကွာတို့တာဝေတိသွားမယ်ဟိ တာဝေတိမှာဆိုတော့အရှင်ကြီးရဲ့ကျောင်းတကယ်နာတဲ့ဘင်းတို့ကျောင်းမိုက်ဥဒ္ဒါကတို့ရှိတယ်
How Yazajo Dwamegua, Yazajo Zeno, Bayan Baby Dara Sidi, Song Kong, Bama Kem Shibu, Dimaro Naru, Chedelo Sari, Marina Musavido, Dilo Dakare, Madrivene, Chedelo Sabido, no, Majota Bari, Chedelo Sabido, Tana Buni Jari, Tachetaruye, Omia Mube, Sovido, Beda Yaswa Piaga, Chichuda. Pago on a lesson, Yadda and Hago Ona. Pago Ona. Yadda and Azraga, Asa, Dodigo, Greta, no, Tana, Lobabo. Pahilido, Sajende, Tihili, Mamasi, and Amasana, and Usure, and Nitanua, Beda, Dabadanale, Yadda and I, Eddie Yadda and I, Dana, Naburema, Sova Zone, Bori Dada, Luda Sajina, Beda, Yadda and Najang Bay. ถ้าย่อมญาติสาเปียกก็ฉิดตาโตเนี่ยอะกุโลอะแกแกမျိုးစုံเนี่ยတွေ့ရပြီမဲ့နောက်မဲ့ဆုံးဖြဲဒီမှာတခါတယ်ဆင်းရဲကမျိုးစုံကျော်လွှမ်းပြီးတော့နေနေချင်းဒီဒါฉิดตาတို့ရဲ့အောင်မြင်မှုပဲဆိုပြီးတော့မြတ်စွာဘုရားကချစ်ကျူးတယ်ဘေကေဝေငါရေးသားတို့မြတ်ฉิดตาရန်တို့အတ္တယေရှင်ဘဂုံတော်လောကဓမ္မီလောကရန်တရားတို့ကြောင့်ပါဏိတာစိတ်ကောင်းရှိကြကုန်တော်သူတော်စင်တို့သည် ပြခြင်းကိုယ်တော်မြတ်ကရန်တော်မြတ်မယောဇဝါဒီဆိုနေမှာထည့်ပြီးတော့ထောင်းနာကိုအကြောင်းပြုပြီးတော့ဒီစကားလေးကိုမင်းကြားတော်မူလိုက်တယ်ခြေသားတို့လောကဓာရှင်မျိုးရှိတယ်ကောင်းတဲ့လောကဓာငါ၄ပါးမကောင်းတဲ့လောကဓာငါ၄ပါးအေးပုထုဇဉ်ပုဂ္ဂိုလ်များဟာကောင်းတဲ့လောကဓာကြောင့်ဝန်တာတယ်ပျော်ကြတယ်မကောင်းတဲ့လောကဓာအတွေ့အပြီးဆိုတဲ့အခါမှာစိတ်တကြတယ်တောကတွေဖြစ်တယ် အေးတကယ်ခန္ဓာရှိတဲ့သူတော်ရှင်တွေဥကြတော့ဘိသက်ရဲ့ကောင်းနာနဲ့တွေ့တွေ့နော်သိုးတာနဲ့တွေ့တွေ့မတုံလှုပ်ဘူးတဲ့ခန္ဓာရှိတယ်တဲ့အဲ့လိုခန္ဓာရှိခြင်းသည်သူတော်ကောင်းတည်းရဲ့အရေးချင်းပဲဆိုပြီးတော့မြတ်စွာဘုရားကအပိစကပြောတယ်အဲ့တော့မြတ်စွာဘုရားသည်ရဟန်းတန်ခါတော်များနဲ့တကွာဝါရင်သုံးနာတာကာလပတ်လုံးဘိသက်ရဲ့မယောဇံကိုဖုံးပေးပြီးတော့သာသနာပြုကြတယ်အေးအဲ့လိုမယောဇ
Yajin Kurumya di Hulungere Pawata Kuga Luzo Luma Pikere Erijinunga Bidae Pogda Miaswa Pia Puentora Munirece Elo Pia Pueni Bime Pia Diasrago Bidae Simwe Zabu Ariangu Ma Bidae No Simwe Zabu Shira Pia Long Elo Dia Danga Dajima de Gotaga Dioga Dino Subido Ima Pembido Sunkat ตัวนี้เจนี่เราดูก่อนแล้วไปเดี๋ยวดูไอ้ตัวไปเดี๋ยวตั้งอะไรส่งผมไปนี่เฉยมาอะไรเองก็ยกตัวส่วนใหญ่ที่เด็กกองมีส่วนใหญ่ส่วนนี้เห็นที่เด็กกองมีส่วนใหญ่เห็นนี่อาสาเวทตัวเวมิวโซกองนาฬิกาเนี่ยตั้งอะไรออกมาเด็กกูอยู่ด้านนี้ได้ด้วยด้วยสิเทมาแต่ผมไม่เจ้าไอ้ตัวยี่ห้อนอมยากูตัวเปลี่ยนเลยเด็ดแต่เราเก่าเนี่ยส่วนนี้เห็นนี่เสียงพี่อารมณ์เนี่ยใช้ตามบูสบิโร พยาลงกับพี่ได้ดังนั้นเราจึงไม่ได้กูไอเดียมพี่คนไรด่าเนาะวิจิกาอาเซียนบาร์เลยเปลี่ยนมาไรด่าแต่เจ้าฮอริชาเดชองดีเนาะชาวเลมาสีเดียชาเดชองดีชาวเบสีเดียลูกตั้งไหนเนี่ยงั้นสวัสดีดิแต่เชิงกับดังนั้นเราจึงไม่ได้กูเด็กขาดแต่เราก่อนเนี่ยส่วนนี้เห็นดีเนี่ยมาใช้ดามบุ สบิโรยินยันดีดีเบียกเรอดีวิจิกาเบียจังอคุพยาพิเดคามาเบิดได้ไม่ยศสัญญาณีโกวารินตุนนาดากาลาบาลุพมบีเกียดีเอราปสุกัดดัดดาเลสวยหอยกุยชากาตัดนะชลมาสีเดชาเดชองดีชอบีสีเดลูกดันไหนเนี่ยทารีโกเบิดได้จีบิโรเอราหอยวิจิกาโกนะเบิดได้เทมิบุมลูอุลา Nyaswa Bhiyakulu Bhiyajindi Bhajang Le Eri Wazi Gango Ma Thengge Lu
Dajang mayo san jango Tung la ti di pong be gayare Era nabada se wibaddo Manegu si tuabide Dine su no, dine garo nakubo no Sudu bong su no, se kubo Era nabada se de kumya wibaddo ga Vale su no Nyaswa piyama majya majya khanare Dekha deya vedaye Paluma manine lo subiro deya hoyene No asyantari bouda o khobiro Edaari bouda da Ma khanare kwaare paluma nilu meyaro vude Piro dangaro ajimari galebe deyarama go Sewinzane na yu nijare kwaare Hejo ngakuza me deya ho subiro Nyaswa piyaka vedaye Ailo go kunyi dongyayare Tangariego, Tagaregamariego, Sevena dia nani de chima. Paluma dia holu meyalu, Pedae, Kaga, Nalo Ajiro, no? Paluma holu meyalu, Subiro, Era, Ashentari, Bodago, Hokayade. Hello, Kana, Jenny, Bajone, Sue, Dalebe, John Shibade, Elijang, Yasa, Viaga, Majada, Mugere. Nebo de Woda, Manambi, Mala, Boda, Nihe, Teye. Nebo de woda manami mala boda niye deye De nagama vipagi na piti doka ahumama Pekwewe ngayi daro miya jedayano Angabiyya jengro miya di Ure shikarunga Mala boda lewe damaye dago Niye deye nese kebi Dinagama vipagina dhukan yiya jodhiyya jau Dinagama vipagina dhukan yiya jodhiyya jau Mama ngaphyya shengkoro miyama Paiti dhukan khanna jindhi ahub chikya libi Iti hindu bhagawa bhuno chaupata kembhyya shengkoro miyati Kati di gongswame dwe Mijyato mulaipabe tati Aku biasa yang kalau amya macam-macam khanar, macam leh semua. Benda itu longgar dia bawa tak kuka, lawi sama apsike buleh. Nama jadi lawi sama, kalau benda yang cemian boleh jangan itu tu lawi sama ye. Tadi juga tu pegu, naya agama sebido, labido singkora. Kalau biasa orang leh benda ye, nama jadi lawi siapa itu tu singkora kama semua debido cuja. Abhyana Thujari Erijima Phyalao Lavitamaga Tuva Singhoriya Lavitamaga Bhaidari Lannafe Chubyo Takkhare Kaimpao Laite Alo Kaimpao Laite Khama Takkhare Chanyamua Lecha Biro Khachu Dwari No? Bapshya Dwari Era Dachinga Lukhere Agudu Kame Mengaku senyum ia upoli, ngajang tiri ame sebiro. Tak karya kembali dia, kaju tuan. Eh, benda yang elok lewe dema fikir senga, jamel lewe dema aku kaju, no? Ane juga di adue ku piyapie de kama, macam macam, kana yara. Dalam benda yang wujudnya mula, dah jom jawab dia. Wujud sih, saya lima. Wujud sih. Koma keke tekuku, no? Dokha tekuku, chonyare akama, pindaye. Tumyago, apie matenyao. Kogogo, apie tenyare. Tumyago, lanyu matuyao. Kogogo baale, lanyu tuyare. Akulio dokha miyotune, tuya jendi, dachinga ngalukhere, akuto kanjongbe, sobiro, pindaye. Nalungtema, dachibogo miyaga, akuma, dokha yobbi, suye, ngakulio piyara, bazuga, chotunlu, bazuga, Akulu piyaan lauta sobiro dumyago abhyatin tate Dagaro bhegdayi dumyago abhyatin siya malubabu Kamadagata tamah dedisura bhegdayi dhavi Kankanya jodhiyago nare suyen No? Na lungtuin mankane Dumyago abhyatin no Ngalulu ngakanyarabe sobiro kogogo abhyatin Aku jonggu tido kubyago nare do Oh no no dilu mapshiyao Nga aku tu dusyadi go lulu mapshiyadobu Oh dilu mapshiyalara
ကျောင်းပါလေဝိကျွေးရှိရင်ဆက်ရလိမ့်မယ်ဒီတကကဘိဒ္ဒယေဆရာဥပုဂ္ဂပြောခဲ့တာဘသူကိုပြောခဲ့တာလဲနာမည်တော့မေနုကိုပြောခဲ့တာမေနုဟာတည်တဲ့ကျတော့ဘိဒ္ဒယေဝန်နဲ့ပဲလေဖြစ်ပြီးတော့နောက်ဆုံးငါရဲ့ဆရာကိုသွားပြီးတော့ကတော်မေဆိုပြီးတော့ဆရာထံရောက်လာတယ်အဲ့တော့ဆရာဥပုဂ္ဂဘိဒ္ဒယေစာကြီးမပြတ်ဘူးဆိုပဲဗျာ เมนูอู่จ้องสัวอะคู่จริงนี่ชี้ติเดอะคุณโนสไกด์ตองเนาะยาดิเมยะตะเผ็ดก้านบ่เอ็นวาမျိုးเมนูอู่จ้องสัวจี้ก็อะริมาตะเรนต้งนี่เออเมนูก็ง้าเยเสียก็งาตั้วไปတော့กระโดดเมซุบิ่တော့สัวจี้ก็ตั้วกระโดดกระโดดไปတော့ชอบเดเสียบยาตะบิ่တော့ตีรันจ้าลูกอะคู่ไม่จ้าเกตะยาโดเมพะยะซุบิ่တော့วันเน่ไปတော့ชอบเออสัวจี้ก็เบิกตะเยสกามิญญาไม่เปียวกูเมนูวิจิชิยเสียเลยเมดาเว ကိုကျွရှိရင်ဆက်ရလိမ့်မယ်ဒါပဲကိုကျွရှိရင်ဆက်ရလိမ့်မယ်သူများလို့ကိုခံရတာတဲ့ဒီတော့ဆက်ရမှာပဲဆိုပြီးတော့တိတိုင်းပြောလိုက်တာဒါကြောင့်မေတ္တေကိုမှဒုက္ခသုံးတရားနဲ့တွေ့ခဲ့ရင်သူများကိုအပြစ်မတင်ပါနဲ့ကိုကိုကိုအပြစ်တင်ပါကိုကိုကိုလက်ညှိုးထိုးပါအဲ့တော့မြတ်စွာဘုရားမှာဝိဘတ်တော်ခုဘယ်နှပါးရှိသွားပြီဆယ်နှပါးရှိသွားပြီနောက်ဆုံးဝိဘတ်တော်က မြတ်စွာဘုရားနောက်ဆုံးဝါဆိုပြီးတဲ့နောက်ဘာဝမျိုးကိုရောက်သွားတယ်အဲ့လိုဘာဝမျိုးကိုရောက်တဲ့အခါမှာဘိသက်ရေဝမ်းလျှောတယ်အဲ့လိုဝမ်းလျှောခြင်းတည်ဒါလည်းပါလေဝိကျွေးဆက်ရတာပဲအားကြောင့်ခုလိုဝမ်းလျှောရတယ်ဆိုရင်အဲ့ဒီအကြောင်းကိုမြတ်စွာဘုရားကကိုရတော်တိုင်မကြတော်မူခဲ့တယ်တိဂိစကောအာဟာအသိသိတိဗုဒ္ဓံဝိရိစေယ တိကိစ္စကိုအာအသိတိတိဗုဒ္ဓဝိရိစေယေတေနကမ္မဝိပါကိနဟောတိပကံတိကမမဘေကဝေငါယေသံတော်မြတ်ချက်တာယံတို့အာငါဘုရားရှင်ကိုရောမြတ်သည်ဘုရေရှေခါရုံကတိကိစ္စကိုစေစရာသည်အာသိင်ဖြစ်ခဲ့ဘူးတဲ့တရာတွေ့ကားတို့ငါတတိဗုဒ္ဓံတတိသံကို โยคะဖြစ်နေတဲ့တရေတာကိုဝိရိယစေဝမ်းလျှောစေခဲ့ပြီတေနာကမ္မဝိပါကေနထိုကံရဲ့အကျိုးတရားကြောင့်မမငါဘုရားရှင်ကိုရောမြတ်မှာပခန္တိကံဝမ်းသွေးသွန်တဲ့ယောဂတိအဟုဖြစ်ခဲ့ရလေပြီဣတိအိသောဘဂဝါဘုနောကြောင့်ပတ်သက်ခင်ဘုရားရှင်ကိုရောမြတ်သည်ကတိသိင်းကောင်းစွာမဲ့သွေးမိကျန်တော်မူလိုက်ပါပေတည်း အဲ့တော့ဘုရားရှင်ကတော်မြတ်နောက်ဆုံးဟောကဝေလူဝရမှာဝါဆိုတယ်အဲ့ဒီဝေလူဝရမှာဝါဆိုပြတဲ့နောက်ဘယ်ကိုကြွလဲဆိုတော့တာဝေတိကိုကြွတယ်အဲ့တော့တာဝေတိကိုရောက်တဲ့အခါမှာဘိသိအဲ့ဒီအချိန်မှာအရှင်သာရိပုတ္တရာကလည်းပဲဇေယျတုံကျောင်းမှာရှိနေတယ်အဲ့တော့လောကကြီးလမ်းကြီးငါရဲ့အာယုသင်္ခါရဘယ်လောက်ကျန်သေးတယ်ဩငါသည် အဲ့ဒါခွန်ရပဲကျန်တော့တယ်ဒီတော့မြတ်စွာဘုရားကငါသွားပြီးတော့ပရိနိဗ္ဗာန်ဆံဖို့ရှောင်းမှဖြစ်မယ်ဆိုပြီးတော့အရှင်သာရိပုတ္တရာဒီဘုရားထံရောက်လာအဲ့တော့ဘိသက်ရဲ့အရှင်သာရိပုတ္တရာဒီတဇောင်းမုံလာပြီးနေမှာပရိနိဗ္ဗာန်ဆံတော်မူတယ်အဲ့တော့အက္ခတဝကဆိုတာမြတ်စွာဘုရားရဲ့အရင်ပရိနိဗ္ဗာန်ဆံတော်မူကြတယ်အဲ့တော့တဏှာတို့ကြီးကိုကြည့်လိုက်မယ်ဆိုရင်ဘိသက်ရဲ့အရှင်သာရိ
ကိုယ်တိုင်နာဟောသွားပြီးတော့ပရိနိဗ္ဗာန်ရှမ်းမေဆိုပြီးတော့တာဝေထီကန်နေဝေတာလီရောက်လာအဲ့ဒီဝေတာလီကန်နေဘိဒ္ဒယေယွာရီတရားပြီးတရားမြို့ရီတမြို့ပြီးတမြို့ဖြတ်တန်းပြီးတော့ရောက်တဲ့နေရာတွေမှာမြတ်စွာဘုရားကတရားဟောအေးဒီကနေ့ဒီငါရဲ့နောက်ဆုံးနေ့ပဲဆိုပြီးတော့ကျွာတိုင်းယွာတိုင်းမြို့တိုင်းမြို့တိုင်းမှာသွားပြီးတော့မြတ်စွာဘုရားဒီ တရားဟောအဲ့ဒီကနေ့တပည့်ဖြစ်နေဖေရောက်လာလဲဆိုတော့ပါဝါမျိုးကိုရောက်လာတယ်ပါဝါမျိုးကိုရောက်တော့ဖေမာတရင်သုံးလေးဆိုရင်ရွှေပရိန်းတဲ့စုံနှက်ရဲ့တရက်ဥယျာဉ်ကျောင်းမှာတရင်သုံးတယ်အဲ့ဒီတရင်ကဘိန်းသားရဲ့ရွှေပရိန်းတဲ့စုံနှက်ကကြားရတယ်ဟေးမြတ်စွာဘုရားဒီငါ့ရဲ့ကျောင်းမှာတရင်သုံးနေတယ်ဒီလိုဆိုတော့ငါမနေ့ဖြစ်ရင်မြတ်စွာဘုရားကိုဆုံးခဲ့မေးဆိုပြီးတော့ မြတ်စွာဘုရားကိုသွားလျှောက်တယ်အရှင်ဘုရားနဲ့တကွာတန်ဃာတော်အရှင်သူမြတ်တွေကိုတပည့်တော်ဆုံးခဲ့ခြင်းလို့ပါဘုရား
ရောမြတ်စွာဘုရားကလည်းလက်ခံတယ်။နောက်နေ့နန်းနေဘုရားတော်အလင်းရောက်လာတဲ့အခါမှာဘုရားနဲ့တကွာတန်ဃာတော်အရှင်တို့ရည်ရွှေပရိန်တဲ့စုံသားရဲ့အင်းကိုကြွလာကြတယ်။အဲ့ဒီအချိန်မှာရှင်ပရိန်တဲ့စုံသားကငါမြတ်စွာဘုရားကိုအထုတက်လေပြုလုပ်ထားတဲ့သူကရမတဝဆွမ်းကိုကမေးဆိုပြီးတော့ဘိဒ္ဓရဲ့စီစဉ်ထားတာ။သူကရမတဝဘာပါလိ သူကရမတဝဆွမ်းတယ်ဟာလားအဲ့ဒါကိုဗိဒ္ဓရဲ့ဘာသာမြန်နေအမျိုးမျိုးရှိတယ်တချို့ပုဂ္ဂိုလ်များကဝတ်သားတယ်နော်ဝတ်သားဝတ်သားဆွမ်းပေါ့တချို့ပုဂ္ဂိုလ်များကဗိဒ္ဓရဲ့မှုလို့ဘာသာပြန်တယ်ချိုးဆရာများကတော့ဝတ်သားလည်းမဟုတ်ဘူးမှုလည်းမဟုတ်ဘူးတဲ့နုဇွန်းတယ်ချိုးဆရာတွေကတော့ဗိဒ္ဓရဲ့မှုလည်းမဟုတ်ဘူးဝတ်သားလည်းမဟုတ်ဘူးနုဇွန်းလည်းမဟုတ်ဘူး ยัตตายนะซีเนี่ยอุทุตะเลลุฏฐาเดซ้นตะမျိုးเลยเออเบยได้วาดะ4မျိုးရှိတယ်เนาะအဲ့တော့ဘာသာပြန်တဲ့အခါမှာသူကရမတ္တဝါကိုနံပါတ်1ဝတ္တာနံပါတ်2မှုနံပါတ်3နုဇွန်းနံပါတ်4ကပါလေยัตตายนะซีเนี่ยอุทุตะเลลุฏฐาเดซ้นဆရာတွေဝါดะအဲ့လိုကွက် အဲ့တော့မိသားရေလုံရင်ပြောရမယ်ဆိုတော့မြတ်စွာဘုရားအတွက်အထုတက်လေလှုပ်ထားတဲ့စွန့်တမျိုးပေါ့နော်မြတ်စွာဘုရားကအားနဲ့နေတယ်မကြခင်ပရိနိဗ္ဗာန်ဆန္ဒမယ်လို့မိန့်ကြားထားတာဆိုတော့ခန္ဓာကိုယ်ကအားနဲ့နေပြီအဲကြောင့်အားရှိစေဖို့အတွက်ငါဒီစွန့်ကိုကပ်ပါပဲဆိုပြီးတော့အထုတက်လေပြုလုပ်ထားတဲ့စွန့်ကိုမြတ်စွာဘုရားကိုကပ်ပါတယ်အဲ့ဒီစွန့်လေဖုံးပေးပြီးရောမြတ်စွာဘုရားသည်တဲ
ne yoga. You know, some people can't be much. But can they come? Two le bare, one le bare. A jige one shore. Hello, one shore ya jindi. Be there, ba jong le. Dale be le. Nya swam ya ye. Which way? Be se ya jin ba be. Oh, long le ba wa de ku ga. Se se ya phit khe bu de. Se se ya swa be there luna re le. Be lo se ku ya re. Ame tri da yoga. Tuma yoga phin lo sui do. Labiro kunyi down, dido sisiaga light toa, tuye yoga, pio on kuta be like de, yoga le piobi, soro, sisiaga, sibuaga down, erago, mabedian, no, the te daga, ah, kamia sijan yoga, yoda, mohubia, mohole, pio ma be, so viro, besa mabedian, no, be de, no, elu pio like de, akama, sisiaga, doza, sibido, kilua luyo ma be, Yoga jiunga dekala siya ye give up you was your labido kunyi down ye dekana yoga piao tua mi suro jizu madin ne biyama maho liya tua tu piao ma be suido piao ni ba la yo dilo liyo ma unga kele zanji me suido bedai one shot sire sigo tai lai te ari sigo tai bi yo tati ta di kale one shot biro miyo tua li tawa be tu ye adiga no Hello, Pialong Di, the thing of Sisiya. Pikiri, Sisiya Pikiringa, the Tidago, be the one short city, Dekiri, Ada Deka Gulukere, Agudu, Gan, Agujime, Suyen. Sisiya ga Adi Lua, Luyuma, eh? Sibuaga, Mabijino, Akulu, Luda. Edo, Tusuinang, Asume, Gua, Sure, and it time be the Yamido, Kalena Chilaita. Logan Najime Sueno, two solo, Kusura, Velu, Tensia Shibare, Pegero, Pedae, two Sura and Kusuyamala, two Sura and Kusumesu, Loga Yima, Lugon Sura, Shima Mahoto, who, Machu Enima, Saribari Yitari. Then Gongli, eh, Genoma Sova, then Gongli, eh, Genoma Sova, so, then Magongu Suyen. ไอ้ได้เอ้อตะแกตรุกองสิทธิ์ได้หลุเปียวหลุยามล่ะโลกอมีเนี่ยจิ้มเลยสนอมั่นกันเนี่ยโลกเทียนเสียเว้เนาะตูซูโลกูซูดามะล่ะอะตูกองเนี่ยงากองเมหุบบ่าเด้โลกอมีเนี่ยจิ้มเลยสนอตู้ตอธรรมะมีเนี่ยจิ้มเลยสวยเองตะแกเมี้ยนๆเนี่ยสิทธิ์ได้บ่หุบบ่าวูตูกองกองบ่กองกองกูกองเมตูโดดอบ่โดดอกูอ่ะกองยามเด้ธรรมะตูรอกองเนี่ยตูโดมะกูกองเมสวยเองเนาะถ้าตูรอกองบ่หุบได้วูเด้ตูโดดิผิดสิบ่โดดิผิดสิ
ဆိုသည်ဖြစ်စေကောင်းသည်ဖြစ်စေအေးငါဘက်ကအတတ်နေဆိုကုညီမဲ့ဆောင်းဆောင်မဲ့ဆိုပြီးတော့အဲ့ဒီကိုစိတ်တက်မြို့ရှိမှပိဒတ်ရပါလေသူတော်ကောင်းသူဆိုရင်ငါဆိုမဲဆိုရင်တော့လောကကြီးမှာလူကောင်းဆိုတာရှာလို့ရမှာမဟုတ်တော့ပါဘူးတော်တော်ဆေးဆရာသည်သူဆိုလို့သူကပါလေပြန်ပြီးတော့ဆိုလိုက်တာအဲ့လိုဆိုခဲ့သည့်အတွက်အခုဖျားဖြစ်တဲ့အခါမှာ ဟာပါလေနောက်ဆုံးဝိပက်တော်ပဲဒီတော့ဝိပက်တော်ဘာနှပါရှိသွားပြီဆရာဘာရှိသွားပြီเนาะနံပါတ်1ဒုက္ခရစရိယာကိုချောင်းနေခြင်းကြရတယ်နံပါတ်2စေတမနာကဆွတ်ဆွဲတယ်နံပါတ်3တိဋ္ဌိတွေကဆွတ်ဆွဲတယ်နံပါတ်4တိဋ္ဌိတွေကဆရာကိုတပည့်ကိုเนาะအကုန်လုံးဆွတ်ဆွဲခဲ့တယ် နံပါတ်6ဒေဝရကကြောက်တုံးကြီးပြစ်ချလိုက်တယ်နံပါတ်9ညဆွာဘုရားရဲ့ခြေမတော်ဓာတ်နဲ့ခွဲခံရတယ်နံပါတ်10နာလာဂရိစင်နဲ့တိုက်ခိုက်ခံရတယ်နံပါတ်9ခေါင်းကိုက်တယ်လေဘာဖြစ်လို့ခေါင်းကိုက်တာလဲသူကလည်းလုတ်ခဲ့တာမဟုတ်ဘူးနော် သူများတတ်တာဖြစ်တာကိုကြိပ်ပြီးတော့ပါလေသဘောကျခဲ့တယ်အဲကြောင့်မကြမကြခေါင်းကိုက်တာနံပါတ်10ကမယောစံကျမ်းနေဝါရင်3လဖုံးပေးခဲ့ရတယ်တဲ့နံပါတ်11ကမကြမကြခန်းနာတယ်နောက်ဆုံးဝိဘက်တော်ကဝမ်းလျှောတယ်အဲ့တော့ဘိသက်ရဲ့ဒီဝိဘက်တော်တွေကိုကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားသည်အတေကကိုလိုခဲ့တဲ့ အကုသိုလ်ကံကြောင့်ဒီဘဝမှာပိဿယအဲကြောင့်ဝိကျွေးရှိရင်ဆက်ရလိမ့်မယ်ဒါဖြင့်အဲ့ဒီဝိကျွေးတွေကိုဘိသက်ရဲ့ကြည်အောင်ဆက်လို့မရဘူးလားဆိုရင်ရပါတယ်တဲ့ဘဝတန်တရာတလျှောက်မှာတင်လာတဲ့ဝိကျွေးဝိပဿနာနဲ့ဆက်ရင်ကြည်ဘိသက်ရဲ့ဘာနဲ့ဆက်ရင်ကြည်တယ်အေးအတေကဘဝတွေမြောင်များစွာကျင်လည်ခဲ့တယ်ဒီတော့ကုသိုလ်ကောအကုသိုလ်ကောနှမျိုးလုံးလုပ်ခဲ့တယ် အဲ့ဒီရှိသမျှကံတွေကိုဘိသက်ရဲ့နော်ရှိသမျှကံတွေအကျိုးတရားကိုပေးဆက်နေမယ်ဆိုရင်ဩဘဝတဏ္ဍာခရီးရဲ့အဆုံးဆိုတာရှိမှာမဟုတ်တော့အဲ့တော့ဘဝတဏ္ဍာခရီးရဲ့အဆုံးဆိုတာလည်းရှိပါတယ်တဏ္ဍာရဲ့တဏ္ဍာခရီးရဲ့အဆုံးဆိုတာဘိသက်ရဲ့နိဗ္ဗာန်ကိုပြောတာအဲ့ဒီနိဗ္ဗာန်ကိုရောက်ဖို့အတွက်ဝိပဿနာတရားတွေကိုအားထုတ်ရမယ်ဝိပဿနာတရားကိုအားထုတ်မယ်ဆိုရင်ဘိသက်ရ
ကျေပါတယ်ဒါကြောင့်အလုံးစုံသတော်စင်များအတိတ်ကကိုလိုခဲတဲ့အကုသို့ဒုစရတဲ့မြောင်းများစွာရှိပါတယ်ကုသိုလ်လည်းအနန္တအကုသို့လည်းအနန္တအဲ့ဒီကံဒီကုံမှုအတွက်ကိလေသာကိုတတ်ရပါကိုတတ်ရအဲ့ဒီကိတာကိုတတ်ခြင်းနဲ့ဆိုရင်ဝိပဿနာတရားကိုအထောက်ရမယ်ဒါကြောင့်ဘယ်တန်ကံကောင်းလို့သာနာတော်ကြီးနဲ့ကြုံတွေ့နေရပြီ သာနာတော်ကြီးเนี่ยจုံတွင်เนียบีသာနာတော်ကြီးเนี่ยจုံတွင်เนียရဲ့ခိုက်တံမှာအဲ့ဒီဝိပဿနာတရားကိုစွမ်းအားရှိသည်များကြိုးစားကြပါလို့ထိုက်တွန်းရင်ဝိပဿနာဝိပဿတော်စနပါဆိုတဲ့တရားဤမာတဲ့ဤကုန်ချုပ်ပါပြီမေတ္တာပို့ပြီးတော့တရားသင်ကြရအောင်အလုံးလိုက်ဆိုကြမယ်တကဘာလုံးမှာမြတ်တတ္တံ ฉันตะโกสิทธิ์เมบาสิอุปัยยัมปิกินเสวยยิ่งเยจะบาสิพงต้องเสด็จเพียงเมียสวาตัตตวะฉันตะโกสิทธิ์เมบาสิอุปัยยัมปิ เกษินเวยิ่งเยจะบาสิเมตตานิตากรโลกิตัมมาบาดุทุกขังกรเมตตาติเตละระติยิทุกขันตุพุทธิดาปะสาโลกิตัตตวะลีลีโกมีบอลโลกะตะตะกวะตวินมาเมตตานิตากรเมตตาอิลูอภวยปุบะเวงเวลามินจิติ ธรรมตัตตวะตะฤอิมะเสโพตะเยชงกากอมมนสวาทุกขังกรโอตุเลวันตา
ပါလေရှင်မြုံနှလုံးစိတ်ဝမ်းလမ်းလာရကိုချမ်းသာကိုပြုလျက်ပါဒူရလေကင်းဝေးပြီလေမခအေးရဖို့ရှုံးမြတ်တဲ့ရထွန်းပါပါစေတည်းမေတ္တာတိတလာတည်းဤမေတ္တာဘွေလေရအေးရဆောင်တဲ့ယောင်ဝါတို့ဖြင့် ဘုရားဗုံဘုံလွန်းတုံမွမ်းမလတ်ထိတွေ့အကုန်တော်ပဇာကပခေဝေအပြည့်ပြည့်၌ဤနေမြာစွာသတ္တဝါတို့သည်ဒုက္ကံဒုကိုစိတ်ဤကဘေးရန်ကွာ၍ဝန္တာတကွာချမ်းသာကြပါစေကုန်တည်း